မန္တလေးတိုင်းမလိုင်မြို့မှာညမထွက်ရဒေသနာအမိန့်ကိုဖောက်ဖျက်သူဆန္ဒဦးကိုမလိုင်မြို့နယ်တရားရုံးကအလုံးမဲ့ထောင်ဒဏ်တလချမှတ်ခဲ့ပါတယ်စက်တင်ဘာလ3ရက်နေ့ကညမထွက်ရဒေသနာအမိန့်ဖောက်ဖျက်သူတွေကိုချမှတ်ခဲ့တာဖြစ်ပြီးတော့မြို့နယ်အုပ်ချုပ်ရေးကတရားလိုပြုလုပ်ပြီးတော့တရားဆွဲဆိုခဲ့တာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်ဒေသနာဦးကိုရသဒကြီးပုံမှန် တရားရှစ်ဆယ့်ရှစ်နှစ်တရားဆွဲဆိုခဲ့တာဖြစ်ပြီးတော့အဲ့ဒီဥပဒေမှာပြည်သူဝန်ထမ်းကနီလန်တကြထုတ်ပြန်ထားတဲ့ဒေသနာအမိန့်ကိုဖောက်ဖျက်ကျူးလွန်ရင်အမြင့်ဆုံးပြစ်ဒဏ်ထောင်ဒဏ်6လတိချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပါတယ်ရှင်